Premier League ရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်များ1ပထမဆုံး Premier League ကို1992 August 15ရက်နေ့မှာကျင်းပခဲ့ပါတယ်2ပထမဆုံး Premier League ရဲ့ဂိုးကို Sheffield United ရဲ့ကစားသမား Brian Lane ကပထမဆုံးသွင်းယူခဲ့ပါတယ်3မဒူနီရဲ့အသင်းပေါင်း90ကPremier League ထဲမှာပါဝင်ကစားခဲ့လို့ပါပြီနောက်ဆုံး Premier League ထဲကိုဝင်လာခဲ့တဲ့အသင်းကတော့ Brentford SC ဖြစ်ပြီးတော့2021-22ရာသီကာလမှာ join ထားတာပဲဖြစ်ပါတယ်4နိုင်မြတ်တဲ့ Man U က Premier League ထက်ပြီးအများဆုံးဖြစ်မှုရဲ့အသင်းပါMan U က73နှစ်ရယူထားပါတယ်။ဒါပေမဲ့လက်ရှိချန်ပီယံကကြတော့ Mercedes ဖြစ်ပြီး Lenis Wright Champions ကိုထိန်းသိမ်းထားသေးပဲဖြစ်ပါတယ်။မာ Premier League မှာတခြားမှာကိုသွင်းမှုအများဆုံးသူကတော့ Alan Shearer ဖြစ်ပြီးတော့ဂိုး260ထိသွင်းယူထားပါတယ်။ Harry Kane ကကြတော့233ဂိုးနဲ့ဒုတိယနေရာမှာရှိနေပြီး Rooney ကကြတော့208ဂိုးနဲ့တတိယနေရာမှာရပ်တည်ထားပါတယ်။6 Premier League မှာတခြားမှာဂိုးပြအများဆုံးနဲ့အနိုင်ရရှိထားတဲ့အသင်းကတော့ Man U ဖြစ်ပြီးတော့ Ewood Town အသင်းကိုကိုကိုဂိုးမရှိဂိုးပြတန်းနဲ့1995မှာအနိုင်ရရှိထားပါတယ်။